ညဘယ်လိုရေခုံးလဲဆိုတော့မဖြစ်ဘူးပေါ့ကောညအဲ့လိုပေါ့အိတ်လိုက်နိုးလိုက်နိုးလိုက်အိတ်လိုက်နည်းနည်းရောရေခုံးလာပေါ့နော်အဲ့တော့အကြီးကျမနဲ့ကြရင်တော့လို့သိရမှာပဲပေါ့နော်ဒါပေမဲ့တမယ်ဒီပွဲလာစရာရှိတဲ့အတွက်ကြောင့်အဲသူအမေတွေဖေတွေကည12နာရီခွဲကသွားကြည့်ကြပေါ့နော်တမယ်ကအိမ်မှာအိပ်ပြီးကြံခဲ့တာအဲ့တော့ပြန်လာတော့မအောင်လဲဆိုမှရေးဆိုပြီးတော့ Facebook ပေါ်တင်လိုက်တာပါ2နာရီကြာကြာလောက်လားမသိအဲ့လိုဖြစ်မယ်ထင်တယ်ဟုတ်အစ်ချင်မူနဲ့ထွက်လိုက်ကျွန်တော်ချက်ချင်းပြူသွားအဲ့လားပေါ့နော်ပြန်အိတ်လို့မရတော့ဟုတ်ဘယ်လိုမျိုးအိတ်ခရလဲတော့အဲ့လိုပေါ့နော်အိတ်လိုက်အိတ်တော့အိတ်ပျော်သွားတယ်ခဏပဲပြော့ပြန်နိုးလာတယ်ပြီးတော့မရဘူးအိတ်မှရမယ်ပြန်အိတ်တယ်ပြန်နိုးလာတယ်အဲ့လိုနည်းနည်းတော့ဖြစ်တာစိတ်လုံရှားဘူးတစ်ခါမှအဲ့လိုစိတ်မလုံရှားဘူးပြောရမယ်ဆိုရင်ဟုတ်ဟုတ်ကဲ့ပါအဲ့တော့ညှော်လင့်နာသလိုဖြစ်လာလို့ပြောလို့ရလားဒီဘာရောညှော်လင့်နာနေတယ်ဒီပါရရအစရရအဲ့လောက်ဒီမျောမဲမထားဘူးသမီးကအနုပညာလုပ်တရားလုပ်ချင်တဲ့အတွက်ဒါပေမဲ့ဒီတောင်ကိုတော့ကြော်မှတော့ဖြစ်မယ်ဒါဟိုကြော်ဖြတ်နိုင်မှသမီးလုပ်ချင်တဲ့အနုပညာလုပ်လုပ်နိုင်မှမကြော်နိုင်လို့ရှိရင်ဒါကလုံးလို့ရတယ်ဆိုပေမဲ့နည်းနည်းကြန့်ကြာမယ်ပေါ့နော်အဲ့တော့ဒါကိုငါရအောင်လုပ်မယ်ဆိုပြီးတော့ကြိုးစားခဲ့တယ်အခုတော့ဟိုလုပ်ချင်တဲ့အနုပညာလုပ်တရားကိုလုပ်လို့ရပြီပေါ့အရင်ဝမ်းသာပါတယ်ဟုတ်ကဲ့ပါဒီကိရဖန်တဲ့ရထဲမှာအားရတာကြာတော့ဒီမှာဒီဘာသာရက်ကိုပို့ပြအားရတယ်ကြိုက်တယ်ဘယ်ဘာသာရက်အားရလဲဆိုတော့အကုန်လုံးကိုတော့ကြိုက်တယ်ဘယ်လိုဆိုတော့ဘလို့ပဲအားရတယ်ကြိုက်တယ်ပြောပြောတစ်ဘာသာနှစ်ဘာသာပဲရွေးဖြေလို့မှမရတာအကုန်ဖြေရတယ်ဆိုတော့အဲ့လိုရလို့တော့မရှိပါဘူးဟုတ်ကဲ့ဘယ်လိုစိတ်ဝင်စားသော subject ရဲ့လို့တော့အဲ့လိုလို့သိမရှိသိမရှိဟုတ်ဟုတ်ကဲ့ပါညီမလေးအဲ့တော့ဒါကိုလည်းသူစိတ်ပူပေးကြတယ်ဟုတ်ရှင်နေခုံပေးကြတယ်အများကြီးပဲရှိတယ်အဲ့တော့သူ့ကိုဒီနေရာနေဘယ်လိုလေးပြောစင်နေရှိအော်အားလုံးကိုရေခုံပေးကြကျေးဇူးတင်ပါတယ်အကုန်လုံးလိုပဲတမီးရဲ့အမျိုးတွေရောပြိတ္တတွေရောအများကြီးရေခုံကြတယ်မနက်မိုးလင်းတော့လည်းအများကြီးဖုန်းတွေဆက်ကြတယ်အဖေရောမေရောလို့ပြောပြရပါတော့နော်တမီးကိုယ်တိုင်လည်းအဲ့တော့ဝမ်းသာပါတယ်ဟုတ်ဟုတ်လောလောဆယ်ကတော့ဘာတတ်မလဲလို့မစဉ်းစားရသေးဘူးပေါ့နော်ဒါပေမဲ့ပညာရေးပိုင်းကိုလည်းဝဲရတဲ့အထိဆက်သွားမှာဟုတ်တမီးရောမေရောကရောဖယ်ပိုင်းတွေလို့ရွေးချယ်စေတင်တာလေးအဲ့အဲ့တော့တမီးသဘောတိုင်းပါပဲတဲ့ဖေနဲ့မေကအားလုံးကိုတပြုတ်ပတ်မိုးပေးမှာပါဟုတ်ပြည်ညာနေပတ်သက်တဲ့တွေပဲဖြစ်မလားအဲအဲ့လိုဖြစ်ဖို့လဲများမယ်ပေါ့ဒါလို့ဆယ်မစဉ်းစားရသေးဘူးတကယ်လို့စဉ်းစားပြီးလို့ရှိရင်ချက်ချင်းပြိတ္တတွေကိုတိပေးမှာပါလို့ပြောချင်ပါတယ်ဟုတ်ကိုလိုပဲအောင်ခဲ့တဲ့လူတွေအတွက်ကိုပါလက်ဆောင်ပေးရယ်ဟမ်အဲဝမ်းတာပဲအားလုံးအောင်လို့လဲဝမ်းတာပါတယ်တမီးကိုယ်လည်းဝမ်းတာရဲ့အတွက်ကြောင့်မလို့အားလုံးလည်းဝမ်းတာမယ်လို့ထင်ပါတယ်ဟုတ်ကျေးဇူးတင်ပါတယ်လေကျေးဇူးတို့အမေပြားတို့ဟုတ်ကြာရှောင်းခဲ့တဲ့လူတွေလည်းစိတ်မညစ်ပါနဲ့လို့အများအန်းစူးစမ်းလို့ရပါတယ်လို့နောက်နှစ်ထပ်ပြီးစူးစမ်းပါလို့ပြောချင်ပါတယ်ဒီနေ့အောင်ချက်ကိုညီမလေးဘယ်လိုလေးမြင်လဲများတယ်အဲဒီနေ့အောင်ချက်ကတော့ဘလို့အဲ့လိုရဲလို့မပြောချင်ဘူးလို့ဒါပေမဲ့နည်းနည်းတော့လဲမယ်လို့တော့ထင်တယ်သမီးတငယ်ချင်းတချို့ရေဆိုလို့ရှိရင်လို၅ဘာသာ၆ဘာသာမှန်းတဲ့လူရှိတချို့ကြောင့်လို2ဘာသာ2ဘာသာလောက်နဲ့ပါပြီးရောလည်းရှိရဲနောက်တချို့ကြောင့်လည်းအောင်ယုံမဲ့အောင်တဲ့လူရှိရဲတချို့သူတို့အနေနဲ့တိတ်ပြီးတော့အားရမယ်လို့မထင်ဘူးဒါပေမဲ့အဲ့လိုဘာသာကုန်လူတွေအများကြီးထွက်တဲ့လူတွေကိုတကယ်ကိုလေးစားပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါ